Allez! Voilà. Et voilà. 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 Eh, mà cho nó có mà lần này chỉ là đợi cho nó chưa bắt đầu mà đâu. Đấy thôi, khai khai nha. Đi đi. Con gì? Đi ra lại đi. Đây là nhà của người đó nào bơm. Mà đi bà, mẹ mẹ buồn. Cái này chôm, chôm ra quá. Đưa chôm lên. Ông có thông được cái này. Ngô bị bảo. Đây đi. Nhà ông mà. Tiếp rồi. Đó. Đi ngó mà cái này. Vậy nếu mà đây thì ông có bảo là ông không ra đây không à, cứ gọi ra đây không à, con ngon này, con ngon này, chẳng có ra đây đâu. Đây, mình là bà A Lô Mê, quét xa rồi mà không ạ? Không đâu, không đâu. Không đâu, không đây luôn xe cháu này đem về nhà bi cháu xe này đem về bi quay quay anh nằm ở cái này ông này tôi với mình là bà cái sao gì cái bia chúng nó sao vậy gia vị gia vị ở đây ở đây ê quý chị nói luôn à ngã tay nhau mà bà khám nhá ê khán giả đi bà bia nhưng mà sáng ưu anh ta là lần này thi hòa luôn mấy á đâu nhìn bó anh hả lần này thi mấy á đi lần này thi mấy á cái này
ขนาดนี้ป่ะพี่ดิมาสายอู่แห่งตะตาแล้วเนี่ยที่หัวลูกตัวแล้วเต็มไม่ลงเชิงเลยอ่ะเอออะคู่ แล้วออบาครับเนี่ยแล้วออบากูจ้องหน้าโทรมาเนี่ยแล้วออบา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 
哎，我带着我妈呢。我带着完了吧？我把这黑子蛋给带着。我也把这。啊？对对，有没？有没？哎妈的！接近了。哟，看哪里？完了吧，哥俩，三一五干的哥俩，都到了，都到了，都对了，都到，到一位，到路，一位。哎，找哪处啊？这种抱着去，你再骗我吧，一个。我单枪丢了吧？老妹。哎，就说高嘛，看见过吗？我跟着我，看见。来读吧，我呀。那是啊，对啊，吧，我说。来读吧，正常读嘛吧。One, two, 吧，怎么样？三一五万 P 的卡嘛，过不过下好吧，怎么样？哎，江苏沙贝亚来着，突然无言，嘛，来他妈不西路过来，来他妈骗你吧，怎么样？五万吗？那大娘五万吗？没三呢，没三。你来做几个后门？哎，老弟！哎，那得米瓜吧？这个呢？那得奶茶了，泡茶了，老板，怎么样？阳光啊，温吧，怎么样？阳光没有，没个老板。给，就说三百多包瓜吧，怎么样？多两瓶瓜吧，多两瓶瓜吧，怎么样？多瓜吧，怎么样？这都吧，怎么样？阿伯你的古老爷，这都啊。今朝没开吧？我怎么样？今朝啊，嘛，来他妈屁话吧，有啦！哎，还有啊，干那个米，干白油鲜花吧，怎么样？煮好吧，怎么样？那叫那边拿刀的。有没？哎，读好吧，怎么样？啊，三一万，看到农民娃嘞，多少钱嘞？多少？三度米娃吧，怎么样？三度吧。
Come on, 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 กันนะครับว่ากระเตะตะราจะวีวะครับเนี่ย3 2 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 3
ဗျာဘာလို့မရလဲဘာလို့ဒီတဲ့ရလဲဘာလို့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 ဘောင်းမော်လုံးကြံပါပါခင်ဗျာသူ3ပါရူရူရူပြန်တော့ပါလေသူ3ပါကျန်ကုန်2မတန်းချောင်3ပါအဲကျွန်တော်စားပြပါရေပဲကြီးလဲတဲ့ကိုသိဟုတ်တယ်ဟဲ့ကျေပဲရှာကိုရောရောရောကြီးတာရန်ကုန်ငရမ်းရောကြီးတာဘလိုင်းရောကြီးတာဟုတ်ကဲ3ရောဖြိုးပါပါခင်ဗျာကျွန်တော်စားပေးရန်ကုန်နော်ရန်ကုန်ပြောင်းစားလို့စားလို့ဟဲ့ဘယ်မှာ3ရောပါဟဲ့ငါလေးကူဝင်စားလို့ရတယ်ငါ5000 5000 5000 ਨੇ ကဲ3ရောဖြိုးပါပါရန်ကုန်3ငတန်းချောင်း3ပါခင်ဗျာတန်းအောင်လှုပ်ထားပါတယ်ရေရေမကြီးမပိုင်းနိုင်တော့ဘူးတော်တော်တော်လာတော့ကိုတမဲမူလာရှောက်ကိုကကျေးတော့တရားဆိုရေချတော့ချတယ်ဗျဒီမှာသူရောပါအဲရေရေရေနော်ရှာရအောင်ခန်းရဖိုက်တာနေလာတယ်ကဲ့နေကိုဝေးရတော့ပါဘာလဲကောင်းပါလေခင်ဗျာရန်ကုန်တမတ်တက်သွားပြန်ပြီဖိုး3ပါရန်ကုန်ဖိုးငတန်းချောင်း3ပါခင်ဗျာရုပ်ဒီရောကျွန်တော်နေကောင်းပါလေဆိုင်းဦးဝံကန္နာကောင်းပါလားဗျာ3ဖိုးညနာသွားမှာလားအေးတန်းချက်ကနေတော့ကောင်းပါလို့လူလေးကြီးဖို့အတန်းကြောင့်စားပြပါကောင်းနေခင်ဗျာငတဲ့ဖို့3ပါရန်ကုန်ဖို့ကျော်စားစားပြပါဖို့3ပေါ့ပါလေခင်ဗျာကျွန်တော်စားပြတလုံးပေါက်ပြန်ပြီခင်ဗျာဖိုက်3ပြောပါပါခင်ဗျာဖိုက်3ပြောပါပါဖိုက်3ပြောပါပါခင်ဗျာမိပြန်ပြီပေါ့ပါလေငတ်တယ်ရန်ကုန်ဆယ်ရက်ချင်းရတဲ့ငတဲ့ကံသွားပါလေခင်ဗျစစ်3ပြောပါပြီရန်ကုန်စစ်ပြောပါပါခင်ဗျ6မှတ်3မှတ်ပါခင်ဗျကျွန်တော်စားပြီလေလှုပ်လှုပ်ပါခင်ဗျဒီနေ့မှာတော့
ဘောင်းလို့ဖြောင်းလဲဆဲထားပါတယ်ဗျ။ဟုတ်ပါတယ်ကိုလာမေး။ကောင်းပါလေ။မင်းတို့ရန်ကုန်နေတာပေါ့။ဒီကွာ။ကောင်းပါလေဆိုင်းယူဟန်။3စစ်ပါခင်ဗျ။ရိုက်ကွာ။ကျောင်းသားစားပြပါ။ကောင်းကြော်သူရေဟုတ်ပါဘူး။အဲကျောင်းသားဆားတဲ့တလုံးပေါက်သွားတဲ့အတွက်ဘိုးစစ်ပြောပါပါခင်ဗျ။ဘိုးစစ်ပြောပါပါခင်ဗျ။ဝယ်ရကောင်းတယ်ကိုကျောင်းကောင်းကြော်သူ။ညီကောင်းပါလေဖိုးတဲ့ကကိုခွဲကံပါပါခင်ဗျစစ်ဖိုးပါခင်ဗျအဲဒီလိုပါပဲခင်ဗျကျွန်တော်ဝါသနာပါလာပါခင်ဗျအမှန်ပါကျောင်းပါလေကျောင်းလို့ဖိုးစစ်ပါရဲ့တယ်အောင်ကြီးစိတ်ပြီးဆိုတော့ကျောင်းလို့မလို့ကောင်းပါလေဒီနေ့တော့ရေထောင်ဆယ်ချင်းတွေရောကျွန်စိုးချုပ်တွေရောအလုံးလုံးတွေခင်ဗျာအသေးရလဲကောင်းပါလေဟိုးစစ်ပါကျောင်းသားစားပြည့်ကျင်းစားဖို့ကတည်းကမနိုင်ဘူးဖောင်းပါပါခင်ဗျာဆိုင်းယူဟန်ဖောင်းပါပါလေဆိုင်းယူဟန်ဖောင်းတဲ့အတွက်ရန်ကုန်တင်းက6မှတ်4မှတ်နဲ့ပဲပြန်ဆော့ပါခင်ဗျာကျွန်စိုးစားပြည့်ပါကောင်းပါလေဆိုင်းဝဲဗတ်လိုက်တဲ့ချင်းရပါလေမြားဖိုးစစ်ပါငတန်းချောင်းစားပြပါကဲကျောင်းသားစားပြဖိုးစစ်ပါခင်ဗျာအော်မာလေးငတဲ့ဒီလာကဒီလားလေငါမပြည့်နေနေရိုက်ချက်ဟိုအစီအစဉ်တွေနေလာတော့ကိုလာကုန်ပြပါလေဟဲ့ငတဲ့ကပ်ပေါက်ပြီးရရအောင်ကောင်းထိပါပါလေမြတ်ထိမ့်မယ်ပါလေကောင်းပါလေရပါကျောင်းသားစားပြပါဟို3ဖိုးစစ်ပါပါခင်ဗျာနာဘောကရိုက်ချာတယ်ကျောင်းပါပါဟောပါဗျာကောင်းပါလေဖဲကန်လာတယ်ကတဲ့ခက်နဲ့စားစီပါပါခင်ဗျာကောင်းပါလေမဖက်ပေးတော့တော့နည်းနည်းတော့စိတ်ရှိပါနဲ့ခင်ဗျာကျွန်တော်ကတိတ်ပြီးတော့ခုမှလိုက်တစ်ခါပဲလွင့်မှုလို့ပါခင်ဗျာအားလုံးပဲနည်းနည်းတင်ကြီးခံကြပါပေါင်းရပါတယ်ဘာတောင်းရတယ်လုံးကောင်းပါလေဟာဒီနေ့ဆိုလည်းမပြောင်းပြန်လာတယ်ကဲကဲပါဟဲ့ဒီနေ့ကငတိုင်းကြောင်စားပြပါ၄မှ6မှပါပဲခင်ဗျပွဲကိုဆက်လက်ရှင်းပြနေသေးပါကျွန်တော်ကျွန်တော်အဲ့ဒါလိုပါလို့လို့နေပါကောင်းပါလေကျွန်စောကျောင်းသားစားပြကိုအตาရဖမ်းလာပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျကျွန်တော်ကတော့မခက်သေးပါဘူးခင်ဗျပွဲလေးအချိန်လေးကြည့်နေပါလေခဲ့လည်းတွေ့ပြီမယ်ခုနကလူနေတယ်နေရလူတော်ရှိတယ်ဘောင်းလို့အဲ့ကျော်ဒီရအောင်ကျွန်တော်တို့တော်ပါရထအောင်ဖောင်းပါလေခင်ဗျကောင်းပါလေတလုံးပေါက်ပါလေခင်ဗျာကျောင်းသားစားပြီးတလုံးပေါက်ပါလေဖိုက်စစ်ပြွားပြီငတိုင်းကြောင်ကောင်းပါလေဗျာကျောင်းသား
စားပြတလုံးပေါ်သွားတဲ့အတွက်ဖိုက်စစ်ဖြစ်သွားပြီ၅တောင်းရှိတယ်တဲ့ဟုတ်ပြီပါပါလေမင်းတော့ဝေးချောင်ဒီကြီးဆိုတာဒီမှာမင်းရပါကြည့်ကဲဝေးခဏရဆိုင်လာပါဘေးကြီးခေါ်နေလို့ကျောင်းဖိုက်ရန်ကုန်စစ်ပါမများ ဝဲပြတ်စားပါပြီ တဲ့ ဝဲပြတ်စားပါပြီများ ပါပါလေ ဂျိုဆော့ ဂျိုဆော့ထောင်ဆယ်ချင်းရနေမှာတခါရဲပြန်ဟောပါလေငါသက်ဟိုက်ပါပါများရန်ကုန်စစ်ပါပါများကောင်းပါလေဒီဘက်ကလည်းဆိုင်းဝဲတို့ဒီဘက်ကဆယ်သားပါလေပြုံးမိကြတော့ကောင်းပါလေခင်ဗျနှစ်သင်းသလုံးပါတော့ညောင်းနေရမယ်ကျွန်တော်လည်းကဲတာအေးသလုံးပါလေကောင်းတိုင်သွားပါလေညမကံမဲနဲ့ကောင်းချိုးလေးကံစားကြည့်လိုက်ဟိုင်းရအင်းလေးတော့ဒါကတော့တိုင်းမလဲတိုင်းပါပြီဒီဘက်ချိန်တိုင်းလိုက်တာဟိုင်းစစ်ပါဗျာဟေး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 ကြိုက်ကောင်းပါလို့ကြိုက်ကောင်းပါလို့ကြောင်းပါလေကျောင်းသားဖတ်သွားတဲ့အတွက်ကိုဟိုက်စစ်ပါပဲဟိုက်စစ်ပါပဲနော်我哪里呢你哇你不要讲我哪里呢哎哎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 Oh, sorry. I'm sorry. Ready? Ready? Oh, my name. See you all. See you all. Sabi, chain. Come here. Show us, Sabi. Oh, wow. You see? We're here, man.စေအောင်ပါပဲ။တက်ပါပါတက်ပါပါလာပြီ။ဘယ်မှာကနေကျိုး။ဘယ်လဲ။ဘုံနဲ့တည်းကဆက်ရှင်းနေပါလား။ကျော်ရဲ့တဲ့ဆက်ရှင်းပါ။အုံးကြီးခွာစားပြီ။ပါပါပါပြီ။ခိုက်ပြီ။ကောင်းပါလေနာရဲတော်။ရောရ။ပါတော့နဲ့အလီကိုကြည့်နေ။နေတော့ရဲတော်ကောင်းပါလေမြ။ဟုတ်ပါလေမြ။ဟုတ်ပါဆရာလေးမပါပါဘူးမြ။ကြည့်ပြီးတော့ထိုးရတော့ဆေဩပါပဲမြင်နေပါဘူးဝါလိုက်ပါလားရအောင်ဇေလဲဝင်အောင်စောက်ကြည့်ပါဦးပါရှင်း
高颖开大吉，高颖开大吉。三位是吧？那大家三位给我啊！好嘛，来呢！再看呢，加吧，来呢！中超三百吧，阳光可能买，哎，阳光超买，我单讲可能买吧，可能。他们老板的。哦，我。好吧嘞，那白天没白，这少了苗。什么敲门的鬼吹娃娃？你们我咱叫什么人？人我敲门吧。要掉。不错吧？不错吧？我说 A 女宝贝，不错吧？你滚你！啊，东文耀。给，我边杀一边，我带你往西门，让我敲门吧。哎，好嘛，怎么样？好嘞。谁买？我这边路。那带面的嘞，我外面你不拿，我把它打完了。Nice if you are like Carlos, I went Carlomia, nice if I knew. He's fine.敲门，敲门吧！哎，中超我出完你们了，中超三百。我们那里还多一个，俺老家外，我不，江南那边买一个，买一个买。王哥。好嘛嘞，中超都把都干掉完嘛嘞，都过来三百变八了嘞，兄弟都给干掉完嘛嘞，三百哪一万没？真三百。三百呢？三百奶，奶三百嘛，咩？我带上奶嘛。那边咩嘛？这个。
好嘛嘞，就说。要要的，我说。要要，表来出来着，表来。对，下面表来出来一面。不是，我说来几件。来，带出来没？那哪里搞不了的？哎，下面，下面哪一把？高妹妹，来电话的那对，来下面吗？啊，大家好，下面。来，下面陪我玩一面，长大下面能帮我玩。长大下面能帮我玩一面。啊，没得，没得的。来下面陪我玩。西藏的，西藏的。啊，对对，那个。我也得录吧，还没录呢，朋友。Let's seven。来 ，seven， 给我来一个。三十秒吧，哎。阿哥也没工吧？那不会吧？那不会啊，超皮吧？你不会阿贝的吧？宝马的，那这啥贝的龙宝玩转过 ？A one 皮娃娃怎么样 ？A one 皮娃娃比？逛过。大家玩吗？别的沙发养得好。老婆嘛，哥，老婆嘛，好嘛嘞，那得不多嘞嘛。哎，玩吗？哎，玩吗？我老了。交包，交的啊，快！哎，交，年完了，年完了，又年完了，这钱。有啊。
ိတ်ပါတန်းရော2ပါရှန်ကော8ပLet's review all right, yeah.
那对比我买一遍。哎，对对对，哎，对对对，哎，对对对，我买一遍，那对比我买。那对比我买，原来我看那老米我买一遍。这让我挂。来对吧？哦，我。对了吧？对了吧？好，马里边，来，对吧？你别搞那那里点球了，马里边，我呀，这一年不洗了，马里。好，马里。好嘛的，就说，我们这边我们这边就说好嘛的，我们这边来吧，这边，我们这边吧，这边，然后我，那咱要这边吧，这边，他们直接要了吧，这边。哎，地龙在哪样？哪里？比比地龙在边上。快来比较好吧，来咩 ？Three way 吗 ？Three way 吗？Three way 吗？我带你上三百吧。好嘛，干好嘛，这个名。One three 吧，带好这个名。来来来。One three 吧。给，那个罗卡拉维嘛，给我喂，那得啥的？干嘛的？你得来教俺们几句吗？来来来，教俺。高马的面好，外皮我买。好，喂，妈咪。好，喂。喂，好吧。啊对，阿妹给我们笑呢。
ဒီပုံမှန်ပဲ sweet ချက်ဆိုတာဟုတ်ဝမ်းမဝိုင်ဝမ်းမဝိုင်ဝမ်းမငသိန်းကြောင့်ဝိုင်ရန်ကုန်ဝမ်းမဝိုင်ဝမ်းမကဲတော့ဝဲလို့6ပြည့်ဝဲပြန်စမှာဗျာဘွယ်ပြရမယ်เนาะဒုတိယဘွယ်ပိုက်6ပြည်နဲ့ရှိသေးရဲ့ဗျဟုတ်တယ်ဗျမကြီးမပြန်နိုင်ဘူးအရင်ကပြောနေရှုံးပြော်ပါဗျဒုတိယဘွယ်ထွက်လိမ့်မယ်เนาะကျေးဇူးပါအားလုံး